Minglawa, Mizzima Radio Gani Jusubari. Mizzima Radio Ha, Yama Pitumia Adra, Tolwent, Densa Bilia Shivari. Tomorrow ye, Mizzima Radio Go, Nese, Nya Taunai Gwemha, Nya Konanai Gwete, Lindo Mida, Satau Mida, Sakon Tatama, Kondo Maga Heska Nibiro, Pen Yu Nasin Nambabi. Minglawashi, Ogola Sanyani, Dajani Ya, Mizzima Radio Yedrenigo, Sunday at the Lene Babi, Yumanang and Dunang and Dari, Begin Lonjomi, Say Chanda, Gujama Swap, Chatan Najaba Zelo, Mizzima Radio, Ope to Ope Dariga, Sudam Yada Putala Yabari, Tamaga Mova, Digging Yat Renier Maro, Fatra Pidan Sut, Lisa Ye, Kayet Dalay, and Ansurin Ladre Tomelo, and Yuji Kadiko Pudetre. A song I can send up Yari, John Don Kansango, a gin Uzine, a gin Dari, Puba Shine, a jump of our way, building the Renego, then Sir Bimaba. Tap ye, Nanga the Gatherine, see why the Renego, Nasin Jayamaba. A now Maro, Dian Dari, a tango, Susie, then Sir Benide, PNI Radio, a season go, Nasin Jayamaba. She. Mingalawa Kamya, Titan Yao, Pirin the Denwego, Din Sir Pibame, Chanon Nawa. Federal Democracy, Pidanzu, Tisan Naibua Dwe, Kaye, Lena Kain Tola, Ye in Azurin and Ledwebi, Joe Ben, Song Yu Dwamelo, Amyoda, Ninue, Asoya, and Ujiga, Kadika Web, you like Bade. Augustla, Sunday and Nima, Jayo De, Quanasan, Nanim Yao, Kaye Azani Nego, Pipo de Tawan Lama, Amyoda, Ninue, Asoyaga, Edilo, Kadika Web, you like that, Pibari. Ayujiga Pepo de Tawan Lama, Nipang Kunese Joga Sabi, Yamau Kin, Nu Dolan Yeti, Yamanangema Siana Shinsani, Shonyin Yene, Federal Democracy, Pitanzu, Tisau Ye Adwe, Son Lo and Nina Kambi, Usau, Taiwe Winnejade, KNUK and Lale Adwe, Miazo, Leza, Gombu Jang Sovari, Amyoda, Ninue, Asoya and Nine, Siana Shinsani, Shonyin Bi. Pidu Lutu Tia Longa, Lola, Tongta Kede, Democracy a ye, Dandu ye, Go by Piatan Quinwene, Piawa, Ama Kencha Chide, Federal Democracy, Pitanzu Tisau ye adre, then Dayton Shatade, Asoya de Pidelo, Jinya Chema, Popia Tabade, Daja Aku Jayo de, Kaye Azani Neha, the Maima, Mabia Lomiade, Aume Fue, Neyate Pidelo Sobare Kamya. A song I can send up Yari, Janda Kansango, a gin Uzine, a gin Dari, Bubang Shine de Tremma. Sikamzi, a didn't see Muri yet, then people a drap, mentally Ubuta a drink. A song I can send up Yagiri, Pinyai Dekadu, Janda Mia, the Maga, Okata Hau, Gunam Ta Ang Yang Nek and Tayarelo, Manang alone sang ya, Janda, the Magamia, Puejoga, Ogola Sinian, yes, when it took Yalai Bari. Gunam Ta Ang Usamiro, a song I can send up Yani Mugo, Pion Baga, Ogola Lianima, Tishigayara Pippi, a lo send up Yamu. A drag, type Nisa Kakearello, a thing I been ya looked at the Magamia Usan comedy down when she do, go now to got Piawari, go now to Ango, Taunema, Nanga, it's in the Maho day, a chassis moon it, Jarry Durie, Taana, I need a bomb me up, wine be yen shabby do, Toja Yenadari loaded, look, go now to got Piawari, a little Toja Murija, go now to Ang yet she doa Jura, Combo Dane, Joga de Yari Ne, at the end of the swing yari, a chinny ma, she need be made, say good dog with me at the Bulu Suari. Tayariashi Tari, go now to Ango, type a tari a bay, say generic tari, look the abime, missing maga, teacher a deep unite of machi de babu. Uchimido leugo, they didn't see him be now by ma, a general to machi de nanga, a general in the ne, they didn't see him muri, yet dumbo a dread needle and mu munit, son up yat down so muri shin de look nanga in Azurika Piovarish. Shanty name yang by Muse Mioma, a mimadi lena kai of Fueda Kuga. Amyoda na ugo, August la sunny ane manabaima, the nana pieta kedelo de da candriga, yobari. August la sunny ane mana lena ilauga, muse myoma, tote and nima, amyoda da u, chante pilare a che, the nana pieta kayada pipi, mana quanana ilamale, amyoda da u, len nao pia joto kayaga, lamma boma, the nana pieta kayabi, de son toada pipare.
ตนน่ะปิดตะขันยาปิเตซ้องตู่2อู่หาอัตตะ30จ่ออยวยเนี่ย40วันจิอยวยอโยตาฤဖြစ်จาเดลอเดต้าขันฤกาပြောပါတယ်အလောင်းကိုတော့လူမှုကုညီကေစေရဲ့အတင်းကလာရောက်တေဆောင်ကမူဆယ်ပြည်သူဆေးယုံကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်မူဆယ်မြို့ဟာမြန်မာတရုတ်နေဆက်ဖြစ်ပြီးပြစ်ခတ်မှုတွေပေါက်ကွဲမှုတွေနဲ့တပြားတိုက်လူရဲမှုတွေထောက်ထွင်းမှုတွေမကြာခဏဖြစ်ပွားနေတယ်လို့ဒေတာခန့်တွေကပြောပါတယ်ခင်
Now, so you have been in the negos, let Nasi Yamaba. Chala da drain type when near job, your bobby, second seat at that go yards of the song, surate the name. Chimney in it, second night drama, Natal Nasan, Nakonet, Fifi, let the Yanigani, Sulena, those at the NET, Chala da gala at drama, type web on near job, your bobby, your second seat at that go yards of the song, get it. Chillan Bubanga, go ye company, say GATCA, Ogola, set the Tawari. Chilan Bubang Gagui Comedy, CJDC Ga, Ogula Sadini Yaswene Jinya Tawari, a jumper sikansi ha, champion a drink air, low unit tosis in the video, a tosis go, CJDC Bubang Mipianle Kukanta Kai Nijara Pupari, unit like Pupuan Kene, Taipwe, as she dressing and go to Pian Tayama, Menta Pulane, Hakama, Taipwe, Imyazong Pikera go to Yawari, Taipwe Drama, CJDC, a Pawani Pagale, Mazadong, Jasong Gajan Popia Tawari, a Ditama, Lashi Taipwe. ပွဲရေးပြင်ထန်နေပြီးတော့မိမိတို့ဘက်ကလည်းကြိုတင်ပြင်ဆင်မှုတွေလုပ်ထားပါတယ်လို့ CJDC တာဝန်ရှိသူကမျက်စိမှာကိုပြောပါတယ်။ချင်းလန်ပူပေါင်းကာကွယ်ရေးကော်မတီ CJDC ကိုချင်းမြူသားတမရော်စီရဲ့နေအပါအဝင်လူမျိုးနဲ့နေမျိုးကိုအခြေခံပြီးတော့ချင်းကာကွယ်တပ်ဖွဲ့ဆက်ရှင်ဖွဲ့နဲ့ဖွဲ့စည်းထားတာပဲဖြစ်ပါတယ်။ချမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စက်သုံးစီအယောင်ဆိုင်တွေကိုအမှ
ကာကွယ်ရေးတပ်ဖွဲ့ PSDA ကဩဂတ်လ 17 ရက်နေ့ရက်စွဲနဲ့ကျင်းပလိုက်ပါတယ် PSDA ရဲ့လှုပ်ရှားနေမြေအတွင်းမှာရှိတဲ့မူဆေနမ်ခမ်းပန်ဆိုင်နဲ့ကိုခိုင်မြို့နယ်တွေအတွင်းအဓိကစစ်ဆေးမှာဖြစ်တယ်လို့ဆိုပါတယ် လက်ရှိ 73 စီစဲအနည်းငယ်ကြာဆင်းနေတဲ့အချိန်မှာ PSDA ရဲ့လှုပ်ရှားနေမြေအတွင်းမှာရှိတဲ့မြို့ရွာတွေက 73 စီအယောင်ဆိုင်တွေမှာစီမယောင်းရှားတော့တဲ့အတွက် ပြည်သူတွေဟာသွာလာရေးအတွက်များစွာအခက်အခဲကြုံနေကြရတာလို့ဆိုပါတယ်ခင်ဗျာမိုးသိမ်းထန်စွာရသွမှုကြောင့်မွန်တနင်္သာရီနေ့ကရင်ပြည်နယ်တို့မှာရေကြီးရေလျှံမှုတွေဖြစ်ပွားနေတဲ့တဲ့မှာအခုရပိုင်အတွင်းမိုးသိမ်းထန်စွာရသွမှုကြောင့်မွန်တနင်္သာရီနေ့ကရင်ပြည်နယ်မှာရှိတဲ့ရပ်ကွက်ကြီးကအချို့မှာဩဂုတ်လ 12 ရက်နေ့နနက်ပိုင်းက၁၀:၀၀မှာဩဂုတ်လ 12 ရက်နေ့နနက်ပိုင်းမှာမော်လမြိုင်မြို့နယ်ဖက်လက်ရပ်ကွက်ရေတခွန် Lanwa, Pelet Yakwa Buddha Lanwa, Yetha Langu Tata, Clow In Satin Jang Kala Nima, She In Hing It Johnny B, Sinja Yakwa Kala Male, He Johnny Da Pitelu, Nita Kandiga Pioare, Tabi Yimunema Shire, Hankan Jia Male, Mugang Yijao, Luni Ain the Town Town, Nibaha, Yelo Mudan Kandiare, Lut Nita Kandu Uga Pioare, Yelo Mudan Kandiare, Yimunema Shire, Hankan Jia Ma, Ogola Setayani, Natang Nagrega, Mu Assembled Yat Yato Muja, Shari Yuini Bido, Eri Mugang Yha, လွှဲထောင်တောင်ကျရေးဖြစ်ပြီးတော့မိုးထက်ရွာရင်တော့တရားလုံးနီးပါးဟာရင်းနှီးမြုပ်နိုင်တယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်တနင်္သာရီတိုင်းဘိတ်ခိုင်မှာရှိတဲ့တနင်္သာရီမြို့နယ်မှာလည်းမိုးရွာသွမှုကြောင့်မြေရေစတင်ဝင်ရောက်နေတယ်လို့ဒေသခံတွေကပြောပါတယ်။အလားတူကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့အမှတ် 6ရပ်ကွက်မှာရှိတဲ့မြေအနှိပ်ပိုင်းနေအိမ်တွေကိုလည်းရွှေတွေဝင်ရောက်နေတယ်လို့ဒေသ
ဆက်လက်ပြီးပြည်တွင်းသတင်းလွှာတွေကိုနားဆင်ရဖို့ရှိပါသေးတယ်။ပြီးရင်တော့သတင်းမင်းမြတ်ချက်အစီအစဉ်တွေကိုနားဆင်ကြရဖို့ရှိပါတယ်။အခုကတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြပြပေးပါပါရှင်။ ဆယ်ယုံကို ရုရှားရဲ့ထိန်းချုပ်ထားမှုဟာဒေတာရွေးအတွက်အန္တရာယ်ရှိနိုင်ကြောင်း G7 ကပြောကြားခဲ့ပြီးနောက်နျူကလ িয়ার ဓာတ်အားဖြင့်ဆယ်ယုံနေ့ရှိအေရီယာများကိုရုရှားကဒုံးကျည်များနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်အရက်သား 14 ဦးသေဆုံးခဲ့ကြောင်းဩဂတ်လ10ရက်ဗုဒ္ဓနေ့မှာကီယက်ကဆွဆွဲလိုက်ပါတယ်။ယူကရိန်းအလဲပိုင်းနီပရိုပက်ထရော့စကီဒေတာကိုညပိုင်းတိုက်ခိုက်မှုများကြောင့် လူ73ဦးသေဆုံးပြီး12ဦးဒဏ်ရာရရှိကာ5ဦးမှာအခြေအနေဆိုးရိမ်ရာကြောင်းဒေတာအုပ်ချုပ်ရေးမှု
Validin Resnichenko ga Telegram ma pyo cha ge ba de. Europa ye a chi so Zapori Zahia nuclear database set yo ma Nibro myet ta phak kan shi Magnet myo ma thi kai te so mu a mya song phit bi da ha su ywa de nya de nya ba be lo Resnichenko ga le chang o o than cha chein ma pong kho cha bo tai twin yin pyo cha ge ba de. Pi du ri go a that that taung so chin da ga Russia ri tat phyat da go ma khan ya ba si ne so da ba be lo lagaung ga Telegram ma ye ta ge ba de.Borune nana bainga, Zapori Zahia data shi, yuade yuago, Russia donji mia chaya kebi, naute amyodamidu te songe jao, data ucho yimu, ulesenga staruka sobare. Soba takai mujao, data renta alangu timangebi, luta mong miazwa, lesemi piatao bajao tishia bare.Yade uru paupia mujao,ပေါ်မပူပြင်းခြောက်တွေ့လာတဲ့ဇူလိုင်လအတွင်းရိုင်းမြေကြီးကျဆင်းခြင်းကြောင့်မြစ်ကြောင်းတစ်လျှောက်တည်ယူပို့ဆောင်ရေးလုပ်ငန်းကိုထိခိုက်စေခဲ့ပြီးဂျာမန်စီးပွားရေးကိုပုံမကျက်တဲလာစေမဲ့အန်ဒီယံမြင့်တက်လာပါတယ်။မြစ်ကြောင်းတစ်လျှောက်မှာရေလံပိတ်ဆို့မှုများများပြားလာတဲ့အတွက်မြစ်ကဘာတစ်လျှောက်တန်းစီနေတဲ့စက်မှုလုပ်ငန်းများအတွက်ကြောင်မီးသွေးတင်ပို့မှုနှောင့်နှေးစေပြီးရုရှားစွန့်ရင်တင်သွင်းမှုကိုလျှော့ချရန်ဂျာမနီရဲ့ကြိုးပမ်းမှုများကိုပုံမခက်ခဲလာစေခဲ့ပါတယ်။DDG Timo Corporate ရဲ့အကြီးအကဲ Roberto Sprenzi ကရေးကြနေတဲ့မြစ်ကြောင်းနဲ့လိုက်လျောညီထွေဖြစ်အောင်တင်မောများရဲ့တင်ဆောင်နိုင်မှုဝင်ကိုရှော့ချသတ်မှတ်ထားကြောင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့မှာဖြည့်ရှင်းနည်းရှိပါတယ်။ပုံမှန်တင်မော3ဆင်းသုံးရမယ့်နေရာမှာ4ဆင်းသုံးရမှာပဲလို့ Sprenzi က AFP တို့ပြောကြားခဲ့ပါတယ်။၎င်းကဂျာမနီအနောက်ပိုင်း Duisburg မြို့ရဲ့ကုန်းတွင်းစိတ်ကန်းဝင်ပေါက်ကစိုးရင်ပေါ်ရာရေအနက်ကိုနမူနာပြပြီးပုံမှန်အတိုင်းဆို2မီတာကျော်ရှိရမှာဖြစ်ပေမဲ့လက်ရှိ 1.8 မီတာသာရှိတယ်လို့ဆိုပါတယ်။ရိုင်းမေတျောက်ခက်မြုပ်အနီးကအကျဉ်းများဆုံးနဲ့ရေအတိမ်ဆုံးတင်မောလမ်းကြောင်းမှာဒီသတင်းဘက်ကုန်အတွင်း40စင်တီမီတာအောက်သို့ကျရောက်သွားနိုင်ပြီးရေလမ်းပိတ်ဆို့မှုတွေပုံမှန်ဖြစ်ပွားလာနိုင်ကြောင်းခန့်မှန်းထားပါတယ်။ရိုင်းမြေရိုးကစက်ရုံတွေအတွက်လိုအပ်တဲ့ကုန်ကျန်းနဲ့လောင်စာတွေကိုတင်ပို့ပေးနေတာပါ။အခုရေပိုကျလာတဲ့အတွက်ဂျာမနီစက်မှုလုပ်ငန်းကဏ္ဍအဖို့ချိန်ချောက်မှုတစ်ခုဖြစ်လာနေတယ်လို့စပရင်စီကဆိုပါတယ်။အာဖဂန်နစ္စတန်မှာအာနာရလာပြီးနောက်ပိုင်းတစ်နှစ်အတွင်းတာလီဘန်များဟာရခိုင်ကတဲ့စစ်အင်အားပုံမှုအားကောင်းလာခဲ့ပေမဲ့၎င်းတို့ရဲ့အုပ်ချုပ်မှုအပေါ်ချိန်ချောက်မှုတွေရှိလာပါတယ်။တာလီဘန်တွေဟာအာနာရလာချိန်ကလေးက၎င်းတို့ရင်ဆိုင်နေရတဲ့တခုတည်းသောအမြဲတမ်းချိန်ချောက်မှုဖြစ်တဲ့ပန်ရှားတောင်ကြားသို့တိုက်ခိုက်ရေးသမားထောင်ပေါင်းများစွာကိုချထားခဲ့ပါတယ်။အာဖဂန်နစ္စတန်အရှေ့မြောက်ပိုင်းရှိတာယာလှပတဲ့အဆိုပါခြိုက်ဝန်းဒေသဟာပြင်ပရန်များကိုခုခံရန်ဆယ်စုနှစ်နဲ့ချီကတည်ဆောက်ထားတဲ့ခံတပ်ဖြစ်သလိုအမျိုးသားတော်လှန်ရေးတပ်ဦး NRF ရဲ့ဘူမိနက်တံမြေလည်းဖြစ်ပါတယ်။တောင်ကျောရဲ့တစ်ဖက်မှာတော့လွန်ခဲ့တဲ့12လအတွင်းဘုံကျဲတိုက်ခိုက်မှုနဲ့အသေခံဘုံခွဲမှုများကိုပြုလုပ်ခဲ့တဲ့ IS ခိုယာဆန်အဖွဲ့တည်ရှိပါတယ်။ဒါပေမဲ့ဂျီဟက်တွေဟာတာလီဘန်များနဲ့ထိတ်တဲရင်ဆိုင်မှုထက်အဓိကအားဖြင့်ရှီးယိုက်ဗလီများနဲ့စစ်ဖျားเจ้าများကဲ့သို့အားပြော့တဲ့ပြစ်မှတ်များကိုတိုက်ခိုက်လေရှိပါတယ်။ပြီးခဲ့တဲ့နှစ် August လကအမေရိကန်ဥဆောင်တဲ့တပ်တွေရုတ်သိမ်းသွားပြီးတဲ့နောက်တာလီဘန်တို့ရဲ့အုပ်ချုပ်မှုအပေါ်အနောက်နိုင်ငံတွေရဲ့ချင်းချောက်မှုတွေလည်းအဆုံးသတ်သွားခဲ့ပါတယ်။ဒါပေမဲ့မကြသေးမီကကဘူးမှာခိုးအောင်းနေတဲ့အဲခိုက်တာခေါင်းဆောင်အီမန်အဲဇာဝါဟီရီကိုအမေရိကန်ကဒရုန်းနဲ့တိုက်ခိုက်လုံခြံခဲ့ပြီးတာလီဘန်ခေါင်းဆောင်များအားနည်းပညာမြင့်ရန်သူရဲ့အန်ဒီယေကိုမျက်ဝါးထင်ထင်သိမြင်စေခဲ့ပါတယ်။တာလီဘန်တို့အစိုးရဆုံးဒေသဖြစ်ပေမဲ့ပြင်းထန်တဲ့ခုခံမှုကနေအလန်းဝေးနေသေးတယ်လို့ဝါရှင်တန်အခြေစိုက်ဝီဆင်စင်တာရဲ့တွေးခေါ်ပညာရှင်မိုက်ကယ်ခူဂျေမင်ကဆိုပါတယ်။အမေရိကန်နိုင်ငံရေးဝန်ကြီးအန်တိုနီဘလင်ကင်ကကီဂလီမှာတမ်ဒပေါ်ခါဂါမေနဲ့ဩဂတ်လ17ရက်ကြာသပတေးနေ့ကတွေ့ဆုံစဉ်အတွင်ရေဝန္ဒာရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့ပတ်သက်ပြီးအလေးအနက်စိုးရိမ်ပူပန်ကြောင်းထုတ်ဖော်ပြောဆိုခဲ့ပါတယ်။ကျွန်တော်တမ်ဒခါဂါမေကိုပြောခဲ့သလိုပဲလူတွေဟာချင်းချောက်မှုအကျဉ်းချမှုအကြမ်းဖက်မှုနဲ့တခြားဖိနှိပ်မှုပုံစံတွေကိုမကြောက်ဘဲနိုင်ငံတိုင်းကလူတိုင်းဟာသူတို့ရဲ့အမြင်တွေကိုလွတ်လပ်စွာထုတ်ဖော်နိုင်မယ်လို့ယုံကြည်ပါတယ်လို့ဘလင်ကင်ကပြောကြားခဲ့ပါတယ်။ခါဂါမေကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့တဲ့ဟိုတယ်ယဝန္ဒာသူရဲကောင်ပေါ်ရူဆာဆဘာဂီနာကိုအကြမ်းဖက်ဝါဒဆွဆွဲချက်နဲ့ဂျမန်နစ်ကထောင်ဒဏ်25နှစ်ချမှတ်ခဲ့တဲ့ကိစ္စကိုလည်းထုတ်ဖော်ပြောကြားခဲ့ပါတယ်။မေလာက
Rusa Sabaginago, Gigli Muma, Mayozo, Pansy Tenegejang, American Nangayi Wenjitanaga, Topian Gebari, Kagamine Dusose, Miminine, Rusa Sabagina Adwe, Deamia Dare, Deasimo Saya, Amakan Jemia, Mayashi Jendwe, Ali in a Soyenjang, Ali Bioja Gedelo, Blinging Asobari. Tozenga, Gigli Hotel Manager Pedu, Rusa Sabagina, Yawanda, Tangua Goza Ligunega, Lumio Don Tapiamu Adwe, Luyabom Yazwago, Getting Ede, Lagawe, Loyam Yaja, Holio Yoshe, Hotel Yawanda Matase, Diguin Yadu Danga, Lagawa Chiju Gejabare, Burundigo Senta Yame Legion A, Gigilima Senta Sibina, August Lama, Pankangayabi, Natown Nase Gunegrega, Town and Chama Cantayara Pibare. A cool salad did all period the din lorigo, din sa pibame. Yamanangama covet ka yoga jow, they song do machigede, yabound the yana se chow ye a twin, lashima, patamaso a jay, covet yoga jow, they song do the ushila body, covet yoga net, they song do the ushila de a jow, secouncy le aukan, jamma ye wenjitanaga, augustla, satyen in ya by my topia kiraba. Another secouncy le aukan, jamma ye wenjitana ye pop ya che a ya, bigger than a set lena ye a twin. Covid and the Aluna, Chowtown Jogo, Sisekede and Ne, Nasat Uma, Yoga Bo, Twishi Gabi, the Ute Songeda Pibari. Mizzima at the day, Jimmy Pide, let out say I went to Uga Kulo, your body. A chella ya, Tincha Muri, Piemara Lamamida Rishinane. Covine do Yadi Togu Yoga, Le Suinare Dre, a Danai Zongu Sight Jazz in it. The Pamale, a Hulashi Siwa, Le Pialabi, Zining a Tanya Dre, Covid Jout, the Song to Shilabi and now by. Povido Zimmer the Baz in Elube Sutarame. New Yo Bizab, young Covin ID Yoga, Po Omicrone, 2 years, Yose at the Drego, the D Tabo Luabi, Tasang Kakwe, Sere Tone Bole, Sekansi Le Aukan, Jemaye Wenjitana got tight don't have it. A cool chama, Covid Ka Yoga, Jout, the Song to Shilagabi now. Covid Yoga, Pipuamu, Pitankede, a yin a chain way low, Sewa re Zeta ma, Sewa Piala mane, Luade a year at Redway, Wemaya Pila mago. Tetaka, Piduriga, Soye, Nijada, Pibari. Pidu de Uga, Kulo, Pyobiabari. Gobijan de Sondurile, Miala Visoro. A ten nines on Sewario, Zimetape, the Kelu added to the Yashinao, Shambi and Kame. Sewane, say Pisidue, ten to him a company do a nene. Sewa, Pisidrego, where you ten to import a dre, where Peshe Mugo, go a season echo, sound yome, Soye, Twinkong, Lysin, To United, Sekong Siga. ကျွန်တော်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 
ရှိကလေးချိန်မှာပြည့်တဲ့အပြင်အခြေသွေးကလည်းညံ့နေမြန်မာနိုင်ငံစီကုံတင်တဲ့စီလုံငန်းရှင်များအတင်းကကုံတင်ရီနဲ့ဆက်မှုလက်မှုလုပ်ငန်းရှင်တွေအတင်းချုပ်နဲ့မြန်မာနိုင်ငံဆန်စပါအတင်းတို့ပူးပေါင်းပြီးတော့ရန်ကုန်မြို့အတွင်းမှာစောင်းစီတပိတ်တာကိုတုံ့နှောက်ခွင့်ရတဲ့အကြောင်းချပေးနေတယ်လို့သိရပါတယ်စောင်းစီအပြင်ပဲစီနေသားစီနဲ့ဟင်းသီးဟင်းရဲ့စီတွေဟာလည်းစီလုံးနဲ့မြင့်တက်နေပြီး
ညစဉ်ည6နာရီခွဲမှညခုနှစ်နာရီခွဲထိလိုင်းတူမီတာ16မီတာစက္ကွန်တက်တမခန်းတုံးမဂါဟက်စကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။
ဒီကနေ့အတွက်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲစီးပွားရေးသတင်းတွေကိုမတင်ဆက်ခင်မှာဆက်သွယ်မေးမြန်းချက်အစီအစဉ်ကိုဥစွာတင်ဆက်ပေးပါမယ်ဆရာနာသိမ့်မီတနေ့ခွဲအကြောင်းနိုင်ငံတွေမှာလူငယ်တွေဟာလုံခြုံမှုမဲ့နေတဲ့ဘဝတွေနဲ့အတူအနာဂတ်မင်းနေပြီးတော့လူတို့ဟာလည်းအလောက်ကခွန်လန်းပျောက်ပြီးစိတ်ဒဏ်ရာကြီးကျယ်ရနေပြီးလို့စာရေးဆရာမမတရားဆန်းကြောင်းကတုံ့
Okay, Samamatira Sanjang Shin. Bigger August La Lea Niga, the Japan Sa Ye Chin Sipo, no, and for some may wear to the form Yauna go, the Manet Le Aji Bono, Le Chema, the appear in Lua Luya, where that a video find out a dog Lego, same Gangzia, a dog Lego, the Taubiazia, the cook. The body are on Nangama, Lungeriha, Lola Mepilare, the body are Naga Melare, but Dido Janguia, the Nangango Sun Quabi, the Chanangani Maduabro, Jetty Nambu, the Lu Ye Sharpui, Jare, Landang Shadares, Red the Ball, Yau Duares, who be a Dunda Jara Shibare. So, Mamma Dira Sanjang, a minute of the Chile, teacher Marisha, okay. Hopare, Lungeriga, Pidrima, the road to Naga. ပြောက်သွားပြီနောက်တစ်ခုကပြစ္ဆုတ်ပံမှာလဲသူတို့အနေနဲ့ဘဝလုံခြုံမှုကိုဘဝအေးချမ်းမှုကိုပေါ့နော်ရှာဖို့လို့ခက်လာတယ်နောက်တစ်ခုကပညာနဲ့အသက်မွေးဖို့အခွင့်အလမ်းတွေလည်းပျောက်ဆုံးကုန်တယ်ပညာကိုဆက်ပြီးတော့စီးပူးရတာလည်းအခက်အခဲတွေအများကြီးရှိနေပြီဆိုတဲ့အသည့်တွေပေါ့နော်အဲ့ဒီအတွက်ဒီပြည်တွင်းကနေပြီးတော့ ဒီပြည်တွင်းကနေပြီးတော့တနင်္ဂနွေလောက်ပေါ့လေဝေးတဲ့နေရာပို့ပြီးတော့အတင်းတော်မဲ့နေရာပို့ပြီးတော့စင်ပြေမဲ့နေရာရေကြီးရမြင်းနှူးရာကိုထွက်ခွာမှာဖြစ်တော့မယ်ဆိုတဲ့အသည့်တွေကတမန်လူငယ်အများစုထဲမှာရှိလာတယ်လို့မြင်ရတာပေါ့ဟုတ်ကဲ့ဆိုတော့အခုဆိုရင်လေဒီနိုင်ငံကူးလက်မှတ်တွေပတ်စပို့ရုံးမှာဆိုရင်ဒီအစမတန်ပေါ့နော်ဒီပတ်စပို့တွေလုံနေကြတယ်ဆိုတော့ပတ်စပို့တို့အခုအရင်လိ
ตั้งแต่เยี่ยมเยี่ยมเตียงซาตาลูดาเยี่ยมเยี่ยมไปก่อนเนาะลูดาเยี่ยมเยี่ยมเตียงซาตาก้องก้องสิจิอาเพียงตั้งแต่มาแต่ชาติเตียงซาตาไม่ใช่หนามาก้องซงเรามาเท่าไหร่เนี่ยสุราบ่เนาะไอ้นี่เจนในงานนี้เรามาส่วนสิงคโปร์จีนมาสโลเชียนตัวใหญ่ไอ้ดอกคู่ ดีลมิโอลูดาเยี่ยมเดียร์อีเรื่องมันนี่จะโน้เวเน่เบียงโอเป่บ่เนาะอายุจ้าลาจ้าระฮะแต่ปีตัวพลาวเนี่ยนำเลยสุราเซนจาจีดีลูดาเยี่ยมเยี่ยมสุราเตียงซาตาอยู่จมารุส่งช่วงยาเลยบ่เนาะส่งช่วงนี่เลยอันนี้อะไรส่งช่วงแกบีบีคู่เล่นเท่าไหร่ชาบีส่งช่วงยาโอเมสุราก้าแต่ปีจะคู่มาดับ ดีส่วนเองส่วนเองเปลี่ยนเลยเปลี่ยนช่วงเนี้ยส่วนเองเราจะมารู้ว่าต้องจ่ายเปล่าเนาะแล้วจะเนี่ยยารีจะเนี่ยเยี่ยมเนี่ยเตียนซาตาเรียเปลี่ยนที่ลูลูคัดเดย์สุรีนิดูเบลูดาเยี่ยมเนี่ยเตียนซาตาก็เลยลูดายงาโรลูลูเนี่ยบ่เนาะนับแต่มิวสิกที่พอลามาบอกเลยดีมุ่ยลามาเบลูลูเนี่ยพิโอลูมียาวบ่เนาะก็เสียลูดายเยี่ยมเนี่ยเตียนซาตาเรียอันยายส่งช่วงก็ร่าตั้งปีด้วยอัตโตกุนเนี่ยนาเรกิซาบ้าเบ โอเคสรุปนะท่านนักเศรษฐกุลในเพย์บอยล่าที่อนาคตเป็นยังไงบ้างที่อนาคตเราลุงเอริก็นิ่งแล้วบางส่วนเนี่ยคู่เชิงที่สั่งจินตนาการนี่จะเสียบ้างแต่จำเป็นปีดีเอฟลุงอยู่บ่เนาะปีดูการกวาดจะได้โบราณที่มาเล่นลุงเอริมีอาซุจำวันแทนสามปีคู่กันเศรษฐทุ่งเซมิวเรียซาจำมิวเรียชิลาร์เร่ปีเดียวมาส่วนเล็กคู่เชิงที่บ่เนาะยังยังตลอดแต่เสียนาชินสั่งจินลูกชายมุริโอเลยจำเป็นนักเก็ตต้องวันจุ่ยนี่อย่างไรแต่จำเป็น ที่อนาคตนะฮะคุณจะมีมาเอาเงินเนี่ยอนาคตนะฮะลูกคุณจะถือรูปยาอารมณ์ว่าเปลี่ยนนี่จะอะไรชีวะเลยแต่เป็นแม่นั่งกันมาคุณจะนึกคุยจาเรื่องที่จะทำจะพูดวิโรจน์เดลอะไรเช่นนี้แค่อะไรอันนี้ทำมาลงมือจงเชื่ออะไรบ่าวเรื่องคุณน่ากลัวมีอยู่บ่เนาะที่ที่ลูกกันชาวบ้านอะไรมีก็อาศัย
ချင်းနေစိုးတိတဆိုးတဲ့အခြေအနေတွေကိုပို့ပြီးတွေ့လာနိုင်ရတယ်လို့လည်းအများစုကသုံးသပ်နေကြပါတယ်ဒီတော့ရှေ့မှာလူငယ်တွေအတွက်ဘလောက်အန္တရာယ်ရှိပြီးတော့ဘလောက်အထိကြုံလာရနိုင်မှာလဲဒါတွေကိုရောပြောပြီးတော့စဉ်းစားထားဖို့လေလို့မလဲမတိရဘလို့များအကြံပေးချင်တာမျိုးရှိပါလဲရှင့်ဟုတ်ကဲ့ အဲဒေဂျာရာတော့ကျမတို့လူဖွဲ့စီရစိတ်တန်ရာအကြီးကျယ်ရတယ်ပေါ့နော်အဲလူကြီးတွေရောလူငယ်တွေရောရတယ်လူငယ်တွေမှာတော့ပိုဆိုးနိုင်တာပေါ့နော်လူငယ်ဆိုတာအများတန်းတက်ကြွတယ်တွက်လက်တယ်ရှေ့ကိုလည်းအများတန်းအနာဂတ်ကိုအများတန်းမျှော်ပြီးတော့ပဲနေစဉ်ရွေ့နေတဲ့လူတွေပေါ့နော်ဆိုတော့ခုအချိန်နေဟာတနေ့ထက်တနေ့တိုင်းပြည်ရဲ့အခြေအနေတွေယိုယွင်းလာတာကိုမျက်စိနဲ့မျက်ဝါးထင်ထင်တွေ့ရတ
Mandan Muri, now among me, Agatari, Lasachi Rari, Santa Pimbono, oh, so wawa, Sassan Murigo, Chatan Layare Kajaro, Jor Lupuzima, Satania, a Gije Yagari, Da Lupuzi, to Kulong Satania Yatwara, so, Daro, take and Yen Yarebono, and oh, Lungeri Garo, Pio Susu, Neling, Rejamulu, Di Satania, Ukuzara, Chain Dinda, at the Kushina, so we may, Jorla Duan, Lurom, Mien, and Lugide, or Piro. Tikai Kanza Nine, now Kalitungeri, Tikai Kanza Nine. Nezin, Dongji, Bawama, Susuwa, Chatan, Twijuare Duria, Ari Saitanya, who told to cuckoo net the Dichacha, Kuzamu Malogu solution, Susuwa, Andiri, Jian Nine, Jan Nine, Bono, Ayuja Jano, O Sikonsi, Tidi. မရှိသည့်တိုင်အောင်ပေါ့လေဟိုပြန်စဉ်းစားဖို့လိုတာကတော့စိတ်တန်ရရတဲ့ထဲမှာသူတို့လည်းပါတာပဲပေါ့နော်အဲ့တော့ဒါကိုဟိုကြော်လွှားဖို့လို့အတွက်နောက်တစ်အမှားပေါင်းများစွာမတရားမှုပေါင်းများစွာနဲ့ကြော်လွှားဖို့ကြိုးစားနေတာကပေါ့ဘယ်လောက်များလက်တွေ့ကြတဲ့အဖြစ်ဖြစ်မှာလဲဆိုတာပြန်စဉ်းစားဖို့လိုတာပေါ့နော်ဒါကြောင့်မလို့အခုချိန်အဲ့ချက်တဲ့အနေအမှာပဲရက်တန်းကရက်တဲ့နေပြီပေါ့နော်ဒီဖြစ်သမျ
ဒီကတော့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 ဒ
ဟုတ်ကဲ့ဆရာမမတိရာဆန်းချောင်းရှင်ပြီးခဲ့တဲ့ဩဂတ်လ၄ရက်နေ့ကတော့အလားစီးရီးယားလို့ဖြစ်နေတာမဟုတ်ပါဘူးလို့ပြောတယ်အလားဂျန်နဲ့နိုင်ငံတွေလို့ဟိုအခြေခံအဆောက်အဦးတွေပြည့်စည်းသွားတာမဟုတ်ပါဘူးပေါ့ဒါလောက်ကြီးပေါ့ တော်တော်အဲ့ဒီအခြေခံအဆောက်အဦးတွေဆိုတာကဝေရှင်ပြန်ထူထောင်လို့ရတယ်ဒါပေမဲ့လူတွေရဲ့စိတ်ဓာတ်ရပျက်စီးသွားတဲ့ဟာအခုလို့ပေါ့နော်အင်မတန်အမုန်းတွေကြီးလာကြတယ်အာဃာတတွေကြီးလာကြတယ်ဒေါသထွက်လွယ်တယ်ဝမ်းနဲ့လွယ်တယ်စိတ်ဓာတ်ကျလွယ်တယ်ဆိုတဲ့ဟာကတနင်္ဂနွေတိုင်းတာနဲ့ဖြစ်နေတဲ့ဟာကိုကုစားဖို့ဆိုတာက နှစ်ပေါင်းများစွာလိုဝါနိုင်တယ်လိုသွားနိုင်တယ်ပေါ့နော်နောက်တစ်ခါဒီမမြင်ခြင်းမကြားခြင်းမမြင်သင့်မကြားသင့်တဲ့ပုံရိပ်တွေကဒီနှလုံးသားရဲ့နှက်ဆိုင်နေနေရာတွေကိုအထီးကိုရောက်သွားပြီဆိုတော့အဲ့ဒါတွေဆွဲထုတ်နိုင်ဖို့ဆိုတာတော်တော်ခက်တယ်ဆက်ပြီးတော့ဒါတွေဖြစ်နေတဲ့ရွေကျမတို့ဒါကိုရုံးခံဖို့ခက်လိမ့်မယ်ဒီဆက်ဖြစ်နေတဲ့အရာတွေရပ်အောင်အကောင်းဆုံးလုပ်နိုင်တဲ့သူကစကားစား
dao the boba bulure, two pada to dao makuzan and musolution, so men are running and the jemwa doma, jena doming, arule ekaja by pipis with the same you twin needed solution, you know. Dampia, detail ninazia, machiro, popo, we saw who she are. Okay, so Madia ku piota the low body, and I think I see two pin or down with gowns only. Kunaga lumio body, ludu, canzani adi, sek dayadwe, through don't the name mamla, to body arrow, a mango me and my mamla, through the juno needed harry wish. A man de abbe yawla, since I'm nice to my yoshi mamla, below me and Malaysia. A mango mati bulo or jamma, you saw, but not tea de bono, lekan lumiavu, a mango lekan lying, a rushoni no maves or a chow de yane, through mounting nira, pieta de javolo, arago, messenzado, bono, or a piego, o matira mo, a ri a pie a time through lemakanaimu, malonaimu, pieta de javolo, o biro cacare a pirio, light shine, shine, a cua, lone chale, light biro. Tomiaro, top out bait the look at Babi Bono, or Dabi me, D top out go, do how to bait her up to the Jamalo, D top out go, appear top bean I may do, Jamarulem hope, do appear,
So raw arao to bo pao ku lu ra bo no tu sai the ma ka di thwa pao ha jamaru ba ka pait tha lu tu ru thwa pao ma ya u phit ni de ai de chaung lu jamaru di akong lo along song pya tong yi u u ti ma be tu ru thwa pao ya le me lu thin ni de bo no a ra ta chak ku raw pyan pi ro hu myin la aung lu bo no a thu ta phin no di chan ne tu ri bo le na thaun lai me lu yu sa nai ne tu ri ko nai ka မပြောတာလားမပြောပေးနိုင်ကြတာလားသူတို့အဲ့လိုလူတွေကိုနှိုက်ကွာအောင်မတွေးနိုင်ကြတော့တာလားတော့ကျွန်မမသိဘူးအဖြစ်ရရှင်းရှင်းလေးပဲကိုဖာသားကိုကျင်းတူထားတာဖြစ်တယ်တဲ့ကြောင့်မလို့ကျင်းနေရခုံထွက်ဖို့ဆိုတာကအပြင်လူတွေနဲ့မဆိုင်တော့အဲ့ဒီကျင်းနေရခုံထွက်ဖို့သူကိုယ်တိုင်စူးစမ်းမှာပဲရလိမ့်မယ်ဆိုတော့အဲ့ဒါကိုတော့သဘောပေါက်မှရမယ်အဲ့ဒါသဘောပေါက်ဖို့ဟိုခရင်ကောင်းခရင်နိုင်မယ်
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီနေ့ထိမှန်ပြီးတော့ပြန်လည်ပြန်ဆက်ဆံရမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဆရာမမတိရာဆန်းချောင်းကျေးဇူးများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့။ဟုတ်ကဲ့ကျေးဇူးပါ။ Aku selain nasib yang makan dan nasib yang siwai itu ni lewa, mesti jika berpihak bimawasnya. Di ini tu, nasib yang si tarik siwai itu ni negutin sepi barome. Sekarang si pahubanga, ni macam mana dolar mulai nunggu. ဘိုးဘန်ရင်းညွှန်းငွေလဲနှုန်းကိုဘိုးဘန်ရင်းညွှန်းငွေလဲနှုန်းရဲ့၃၁၃.၃ရာခိုင်နှုန်းအတွင်းသာအတိုးလျှော့လုံးရမယ်လို့ဩဂတ်လ၁၀ရက်နေ့ကသတင်းထုတ်ပြန်ခဲ့ပြီးမှဩဂတ်လ၁၁ရက်နေ့မှာတော့အမေရိကန်နဲ့ဒေါ်လာငွေလဲနှုန်းကလက်တွေ့အရောင်းဝယ်လုပ်တဲ့ဈေးကွက်မှာတဒေါ်လာကို1960ရာအထိဈေးပေါက်လာခဲ့တယ်လို့ဈေးကွက်သတင်းတွေကသိရပါတယ်။ဩဂတ်လ၁၀ရက်နေ့ကအမေရိကန်ဒေါ်လာဟာအပြင်ဈေးကွက်မှာတဒေါ်လာကို၂၆၈၀ကျပ်ဈေးပိတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီဗဟိုဘဏ်ကဒေါ်လာရင်းညွှန်းဈေးကိုပြီးခဲ့တဲ့ဧပြီလ၃ရက်နေ့ကတဒေါ်လာကို၁၆၁၀ပြောင်းလဲသတ်မှတ်ထားခဲ့ရတာနေဩဂတ်လ၅ရက်နေ့ကတဒေါ်လာကို၁၆၁၀ပြောင်းလဲသတ်မှတ်ခဲ့ပါတယ
ပါတယ်။ဒေါ်လာဈေးတက်လာပြီးပြည်တွင်းရွှေဈေးလည်းတက်လာခဲ့ရမှာအကယ်ဒမီမီးလင်းရွှေတစ်ချက်သားကို25သိန်းကျော်အထိရောက်လာခဲ့ပါတယ်။ဩဂတ်လ10ရက်နေ့ကအကယ်ဒမီမီးလင်းရွှေတစ်ချက်သားကို24သိန်း6000ကျော်နဲ့ဈေးပိတ်ခဲ့တာဖြစ်ပြီးဩဂတ်လ17ရက်နေ့မှာတော့25သိန်း5000နဲ့ဈေးပိတ်သွားခဲ့တာဖြစ်ပါတယ်။ပြည်တွင်းရွှေဈေးဟာကမ္ဘာရွှေဈေးနဲ့ပြည်တွင်းဒေါ်လာဈေးပေါ်မှာအခြေခံတွက်ချက်တာဖြစ်တာကြောင့်အပြင်လက်တွေအယောင်းဝယ်ဖြစ်နေတဲ့ဒေါ်လာဈေးတွေတက်လာတိုင်းဈေးတွေလိုက်ပြီးတက်နိုင်တယ်လို့ခန့်မှန်းမှုတွေရှိနေပါတယ်။ရွှေဈေးနှုန်းတွေကိုနေ့စဉ်ထုတ်ပြန်ပေးတယ်။ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကတော့ရွှေဈေးတစ်ချက်သားကိုဩဂတ်လ17ရက်နေ့က7,280,000ဈေးပေါက်တယ်လို့ဖော်ပြထားပါတယ်။ရန်ကုန်ကရွှေဆိုင်တွေကနေရွှေဝယ်ယူလက်ရှိသူတဦးကတော့ရန်ကုန်တိုင်းရွှေအသင်းကထုတ်ပြန်တဲ့ဈေးနဲ့အပြင်ဈေးဟာတစ်ချက်သားကို5သိန်းနီးပါးกว่าဟနေပြီးရွှေဆိုင်တွေဟာအဆက်အသွယ်မရှိတဲ့အပြင်လူကိုရောင်းလို့မရှိဘူးလို့ပြောပါတယ်။အလားတူ73စီဈေးတွေဟာပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်းတလီတာကို7,000အောက်ကိုရောက်သွားခဲ့ပေမယ့်ဒီရက်ပိုင်းဩဂတ်လ17ရက်နေ့မှာတော့7,000အထက်ကိုပြန်တက်လာပါတယ်။ရန်ကုန်မှာဆိုရင်လေစီဆိုင်ချုပ်မှာအောက်တိတ် 95C အမျိုးအစားပြက်လက်နေတယ်လို့ကြေညာထားပြီးအယောင်းရထားတာတွေမြင်တွေ့ရတယ်လို့မြို့ကန်တွေကပြောပြပါဗျ။ငွေလဲဖို့တတ်မှတ်နှုံးနဲ့ပြင်ပပေါက်ဈေးကွာဟချက်ကြီးမားနေတဲ့အတွက်ဘိုးဘန်ကနေနိုင်ငံသားသုံးငွေလဲနှုံးကိုတတ်မှတ်ဖို့ပြရမှာပုံသင်မတတ်မှတ်ပဲဘလောက်တတ်မှတ်တင်နေဆိုတာနေ့စဉ်စောင့်ကြည့်သုံးသပ်ပြီးတစ်ပတ်တန်းသည်နှစ်ပတ်တန်းသည်စသဖြင့်ငွေလဲနှုံးအတက်အကျတတ်မှတ်ပေးမယ်ဆိုရင်ရှောင်းသူဝဲသူတင်းကုန်ပို့ကုန်လုပ်သူတွေအားလုံးအဆင်ပြေနိုင်တယ်လို့ပဲတင်ပို့တဲ့လုပ်ငန်းရှင်တဦးကအကြံပြုထားပါတယ်။လောလောဆယ်မှာဗဟိုဘဏ်ကအမေရိကန်ဒေါ်လာဈေးနှုန်းပြောင်းလဲလိုက်တာကြောင့်
Pogon Longan to two, a ying at her. Then I so show moon near the abbey may. Think only Pian de Yama. Say what a dream where you yak kakere. American dollar go, Boho Ban say no name. Pian lay young tap people, gong the river got Lula Nizabare. Shamaniga, Sigua a drink, Satonsi, Musa, Tupia Lamu Pipovina. Shane Sigua Prince Maro. Our day 92 ne, Premium Tisa say no ne, the Hong Tomian Tat Lakevare. Satonsi Pia Lamu Dango, Shan, Mong, Katin Pinero got Muzi Etopian. A tado, Muzo Male, Dreto Niavi. Satonsi Tolong Canu Tishia Yango Mumabe. See told you what sounds like Kayare Lutiavare. Shangoma, Satosi, Zenomia, Shaking Ata, Bemia, and Naso, Tatiazo, Mienta Labi, 92 Delitago, Natonia Liza Nazato Yashi Laza, Satosi Yang Samia Tamati Yavare, Satosi Yangon Sego Jime Soye, Bigere, the Ningri Nega, 92 Delitago, the town so yat the set Nazata she gave me, Lea a drink, Delitago, Tatoyazo Mienta Lagevare. Lashi Piponides at those he say no niha, Zaye gumiabe, Zeta mada, shini ninezang, Zego a cake at soga don't that tatabare. Shakulo, Satonsi a desi yet dinese, Sakonsi ogatapi down when you tare. What's a muzi me on hanga? Pipagani, Satonsi bawine, Jena tap your seat in twin mugo short tabo jobanibi, Pirento lo mugo, don't our babe would low sound nibare. Shin and Yin and Trap Yasirigo, Pipa Gani. The Nego, American dollar. Did the Matom billion wins in Tintin Niaraja? Pipa Gani, Tintin who shot Sabulu at the Lupio Jacket up the party. Eddie now by a coolu yatrava a dreamer. Satonsi Union Sale, the lead dago. Tetau Yakanti, Contact Dwadlo. Name your Rima. Satonsi Pialla Daza. A young Yasin Tayada Ripsilani de Lut Diabare. Singapore MOPS no po, minyan tare. Pirin Saton CC at the Atago, Commander Samuya. Just say can I win dinner at the Shimelu Sojabi may. Shamani got the bogate at Sinongaro. Manta tet a summertime mutter kitten to body. Shamani got the bogate at Sinongaro. Manta tet a summertime mutter kitten to body. Shakai Bingladesh nest at Gondayima. Lemon said the Yaka Kashi needs a name. Gongsi season mu ne ba chen zhang, gong de mu jia sen ni le lo, ne za gong de mia tan ma di ya ba re. Le shi ma ya di u lu a chen ni gong mo mu ma shi chen, gong de yi zi e mien de chen lo zhang. Si tui ne za gong de yi yan na ta ya di ma, ta ba ni ba shi ni bi pi de lo, sha kai bi ne gong de ne, sa mu a ten zong ma di ya ba re. Mao no ne za gong de yi ma ta sen, son la ma gong de mu pa ma na, American dollar, တက်တက်မှ3နှစ်တန်းအထိကုန်သွယ်နိုင်ခဲ့ကြောင်းဇွန်လ9လမှာတော့အမေရိကန်ဒေါ်လာတက်တက်မှ6000တန်းဘူးသာကုန်သွယ်နိုင်ခဲ့ကြောင်းမောင်နှံနေဆက်ကုန်သွယ်ရေးစခန်းမှတည်ရပါတယ်ရှခုဩဂတ်လပိုင်းမှာလမ်းမိုင်းစီနေဆိုဝါနေခြင်းနဲ့ကုန်စီဝင်ရောက်လာမှုနဲ့ပါခြင်းကြောင်းကုန်သွယ်မှုထပ်မံကျဆင်းနိုင်တယ်လို့မောင်နှံနေဆက်ကုန်သွယ်ကြီးများအသင်းမှတည်ရပါတယ်ရှခိုင်ပြည်နယ်မှာစစ်တွေနေ
ရေကျုံငမြင့်ချင်းတင်ပို့နိုင်တဲ့ပမာဏပုံမူတီကကုန်သွယ်မှုအတက်အကျကိုတွက်ချက်ရခြင်းဖြစ်ပါတယ်လက်ရှိကာလဟာရေကျုံငမြင့်ချင်းများပုံများစွာထက်ရှိတဲ့ရာသီမဟုတ်ကြောင်းသိရပါတယ်ဒါကြောင့်ပွင့်လင်းရာသီနဲ့ရေကျုံငမြင့်ချင်းပုံများစွာရရှိတဲ့အချိန်မှသာနေဆက်ကုန်သွယ်ရေးပြန်လည်မြင့်တက်လာမှာဖြစ်ကြောင်းရှခိုင်ပြည်နယ်ရှိကုန်သွယ်များကပြောကြားထားပါတယ် ඉනියාක මපේ වේලු ආමියන් ලාරේ අට මපේ නේ පේසින් ගොන් සේනෝ අටබතු උටි ලාචං පිරින් පේසේ කව අට්‍රේ මා තියාබරේ ඉනියා නයිගන් අට්‍රේ මෝතේ ඨන්සා යාතොන් මු චං මපේ නේ පේසින් ගොන් සයි ඒකා අසු ෂෙනි මියෝ පැසි මු මියා ෂිනේ රේ අට වේලු ආමියන් ටක් ලා නයි ජේ ෂි චං තොන් තත් මු මියා ෂිනේ බරේ පීගේ රේ ලා සන් මයින් අට්‍රේ ගා ෆිපෝ කේ රේ ඩොලා සේනෝ මටි ඤේ මු චං ඉනියා යේ මියමා නයිගන් මා මපේ නේ පේ මියෝ සොන් වේලු ආචා සින් ගේ රේ අට මපේ නේ පේ සින් ගොන් සේ නෝ අචා බතු යෝක් කේ බෙමෙ ලේ අකු චේ මා රෝ පේ වේලු ආ පයන් ලේ මියෙන් ටක් ලා නයිමේ අචේ නේ ෂි නේ චාන් ති යා බා රේ ඉනියා සෝ යා නේ ලැෂි මා නයිගන් ට්වෙන් ගා
ပဲတင်သွင်းသူကုန်တယ်များနဲ့ရောင်းလတ်များထံကမပဲတန်ချိန်2000ကျော်ဝယ်ယူရန်တင်တော်ခေါ်ယူထားပြီးရောင်းချလိုသူများအနေနဲ့ယခုလဆခုနှစ်ရက်နေ့နောက်ဆုံးထားစည်ရင်ပေးသွင်းရမှာဖြစ်ကြောင်းလဲအိန္ဒိယရဲ့သတင်းရင်းမြစ်များထံမှသိရပါတယ်ပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းနဲ့ဩဂတ်လအစောပိုင်းမှာတန်တန်းလေး16သိန်းအထိအကြပ်တူရောက်ခဲ့တဲ့မပဲဟာဩဂတ်လဒုတိယပတ်အတွင်း 19 တင်ကြော်အထိဈေးနှုန်းအမြင့်ဘက်သို့ရောက်ရှိလာခြင်းဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့2019နှစ်မှာပြည်ပသို့ပဲမျိုးစုံတင်ပို့မှုအနေနဲ့တန်ချိန် အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါစေရှင်ဆက်လက်ပြီးနားဆင်ရမှာကတော့ဗီယက်နမ်ကတင်ဆက်တဲ့သတင်းအစီအစဉ်တွေပါဒီအစီအစဉ်ကတော့တိုင်းရင်းသားဒေသကြီးတွေကသတင်းတွေတိုင်းရင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာပဲဖြစ်ပါတယ် မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အရဲ့ဒီကနေ့ဩဂတ်လ12ရက်နေ့အသံလွင့်အစီအစဉ်မျိုးစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ9:35မိနစ်ကနေ9:00ခွဲထိ ဒီနေ့မှာကြားကြရမယ့်သတင်းတွေကတော့ဖကန့်ဆယ်စီဂျီဝါကစစ်ကောင်စီရဲ့လက်နက်ကြီးတစ်ခုနဲ့အနီးနားကရွှေမော်20လောက်ကလူတွေထွက်ပြေးနေကြရပါတယ်ရခိုင်ဘင်္ဂလားဒေ့ရှ်နယ်စပ်တလျှောက်ကနယ်ကြားဆောင်တဲ့စခန်း9ခုကိုစစ်ကောင်စီတပ်ဖွဲ့ကဆွတ်လုခဲ့ရပါတယ်သတင်းတွေထဲမှာတော့ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နေမည်အတွင်းကကြောင်းတွေမှာကြောင်းသားတွေများလာလို့ဘလို့အခက်အခဲတွေကြုံနေကြရပါတယ
ALB ga belu tong pyan lai ba de le so ra ne sain yitu mon dolan yin ni akhana ne mun pi thit party ye yetti jet twe chang go tin set tha ba de aku ro tadin twe go jama ne tu samno wa ni tin set pi do ma ba shin ပကမျိုးနယ်စေစင်းရွာမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်ကြီးပြစ်ခတ်မှုတွေကြောင့်စေစင်းရနေ့တဝက်ရှူမော်20ဝန်းကျင်ကပီတူရီကလည်းဒီကနေ့မှာတမခံဘက်ကိုထွက်ပြေးနေရပြီလို့သိရပါတယ်။လက်ရှိထွက်ပြေးတင်းချောင်းနေရာရဲ့ရှူမော်တွေကတော့ဝေဟုံပြင်းရခိုင်မော်ကတဲ့ကညင်ပြန်နတ်ဆယ်ချန်တာအေချန်တာကုံကြောက်ပုံဝေမော်အောင်လက်ခပြဆွဲရှူဘော်ကျွန်းနုံကုတ်တေးပတောင် နောက်ကန်တာစိုက်ခေါနံပုတ်ရခိုင်ကုန်းနဲ့ဝေကန်တို့ဖြစ်ကြပါတယ်ဖကန်တမကံဘက်မှာအကုန်ကလာကိုရနေကစပြီးစစ်တရနဲ့အထိစေစင်းစစ်ဆောင်ပြည်သူ၄000ကျော်ရောက်ရှိနေပြီးအခုလက်ရှိရှူမော်ဘက်ကစစ်ဆောင်တွေပြန်ရောက်လာမယ်ဆိုရင်ဖကန်တမကံဟောင်ပါမှာစစ်ဆောင်9000ဝန်းကျင်ရှိလာပြီလို့စစ်ဆောင်ကိုရင်တွေကပြောပါတယ်။ဒါပြင်စေစင်းဘုံကြီးကျောင်းအတွင်းစစ်ကောင်စီရဲ့ပိတ်ဆို့မှုကိုခံထ
ကျောက်ကနေသားဆောင်တဲ့စခန်းခုနှစ်ခုကိုစစ်ကောင်စီတပ်ကဆွန့်လွတ်ခဲ့ရတယ်လို့နေမြင့်အများပြားလဲရခိုင်တပ်တော်အေအေလက်ထဲကိုကြားရောက်သွားခဲ့ပြီလို့သိရပါတယ်ရခိုင်တပ်တော်အေအေကဩဂတ်စ်လ၁၂ရက်နေ့မှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအေအေပြောခွင့်ရခိုင်တုခါကပြောဆိုလိုက်တာဖြစ်ပါတယ်စောက်ခွာသွားတဲ့စခန်းတွေထဲမှာအင်အားတရာကျော်နဲ့တပ်ဆွဲထားတဲ့နန်းရကိုင်းစခန်းလဲပါဝင်ပြီ
ပြည်တွင်းမှာသူတို့အတွက်အနာကဆုံးရှုံးရှားရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါတော့မယ်။အခုနောက်ပိုင်းမိုင်းတိုင်း40နဲ့30ရှစ်နားမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာတော့ရခိုင်တပ်တော် အဲ့ဒီနောက်ပိုင်းနေဆက်တဲ့ရှောက်မှာရှိတဲ့စစ်စခန်းငယ်တွေကိုစစ်ကောင်စီကတခုပြီးတခုရုတ်သိမ်းသွားခဲ့တာလို့သိရပါတယ်။
စစ်ကောင်စီတပ်ဖွဲ့နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တွေကြားချောက်လာတာတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်960ကျော်တေဆုံးပြီးတော့ချင်းဒေသကာကွယ်ရေးတပ်ဖွဲ့ဝင်96ဦးကြာဆုံးခဲ့တယ်လို့ချင်းဒေသကာကွယ်ရေးတပ်ဖွဲ့ရဲ့စုစည်းထားတဲ့ချင်းလန်ဂျွိုင်းဒီဖ်န့်ကော်မတီ CJDC ကမနေ့ကဩဂုတ်လ17ရက်နေ့မှာထုတ်ပြန်ပါတယ်။စကိုင်းတိုင်းကလေးမြို့နယ်အပါအဝင်ချင်းပြည်နယ်
Wundi Pide, Chindidaga Goyeta Puwundi, Dabwe Bong Nayanese, Pipuaki Bare. Any Dabwe doing Sikonsi Tapuvega, Goyan Sekun U de Sombiro, Chindidaga Goyeta Puvega, Nasa Gu, Jason Kerelo, CJDC, Topian Chema, Popia Tabare. အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကရင်မျိုးသားအစီရင်ခံညူတမ်ဟာတဲ့တထုံခရိုင်ထင်းချုံနယ်မြေအတွင်းကစတင်ကြောင်းတွေမှာတော့ကျောင်းသားဦးရေမြားလာတာကြောင့်စာရေးကြိယာစတင်ကုန်စတင်ဆောင်အပါအဝင်တင်ထောက်ကိုပစ္စည်းမလုံလောက်မှုတွေကြောင့်တွေ့နေရတယ်လို့ကရင်ညူတထုံခရိုင်ပညာရေးဌာနကတာဝန်ရှိသူတွေကတံလွင်ထိုင်းသတင်းဌာနကိုပြောပါတယ်ဒီကြောင့်ကိုတော့ခရစ်စတီနာကတင်ဆက်ပေးထားပါတ
ကျွန်တော်ကျောင်းသူတွေဟာကေအန်ယူပညာရေးလက်အောက်ခံစာသင်ကျောင်းတွေထံပြောင်းရွှေ့လာကြတာဖြစ်ပြီးအခုနှစ်ပညာသင်နှစ်ထဲမှာပဲကျောင်းသားဦးရေငါးထောင်ထက်မနည်းပြောင်းရွှေ့ခဲ့ကြတာဖြစ်ပါတယ်ကေအန်ယူလက်အောက်ကစာသင်ကျောင်းတွေမှာကျောင်းသားကျောင်းသူတွေများလာတာကြောင့်စာရေးကိရိယာစာသင်ကုန်စာသင်ဆောင်အပါအဝင်သင်တန်းကူပစ္စည်းမလုံလောက်မှုကြောင့်နေရာသူတို့ကျောင်းဝင်ကျောင်းသားကျောင်းသားတွေအတွက်စာနာ
ဒီအဆောက်အဦးတွေအဲ့ဒါတွေဟိုသာတူးချက်ရတာပေါ့အဲ့တော့ပြီးတော့ဒီဘော်ဒါမှာနေတဲ့အတွက်များသောအားဖြင့်စားသမားကြီးခါအဲ့ဒါလည်းလိုရတာပဲကျွန်တော်တို့တွေ့ရတော့ဒီသူတို့ဘော်ဒါဆောင်မှာပဲတူးတူးဝင်တော့ဘော်ဒါဆောင်ချက်ရမယ်နောက်ဘော်ဒါဆောင်ရဲ့ဟိုသာအစားအသောက်တွေပေါ့အဲ့ဒါတွေကိုတူးရတယ်စားသမားကြီးတွေလိုအပ်ချက်ကိုကရင်မျိုးသားစီယုံ KNU လောက်ကစာသင်ကျောင်းတွေမှာအထက်တန်းနဲ့အလယ်တန်းဆင့်ကျောင်းသားကျောင်းတွေကိုကျောင်းဝင်ကျောင်းသားအဖြစ်ထားရှိထားပါတယ်လက်ရှိမှာတော့တိုက်ပွဲအခြေအနေလမ်းပန်းဆက်သွယ်ရေးအခက်အခဲကုန်စည်နှုန်းကြီးမြင့်မှုတွေကြောင့်ကျောင်းဝင်ကျောင်းသားကလေးတွေအတွက်စားနပ်ရိက္ခာအတွက်အကူအညီတွေပုံမလိုအပ်လာတာဖြစ်ပါတယ် KNU တထုံခရိုင်တက်မဟာတက်နေမြေထဲမှာKNU ပညာရေးကျောင်းတွေအပါဝင်ကိုတူကိုရစာသင်ကျောင်းပေါင်း1000ကျော်ရှိနေတာဖြစ်ပြီးအဲ့ဒီစာသင်ကျောင်းတွေမှာတက်ရောက်သင်ကြားနေတဲ့ကျောင်းသူကျောင်းသားပေါင်း1000ကျော်ရှိနေတာပါမနေ့ကလှုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာရခိုင်တက်တော် AA ရဲ့ရခိုင်ပြည်လူမျိုးရေးပါတီ ALP နဲ့ပတ်သက်တဲ့ပြောဆိုဆွဆွဲချက်တွေဟာမှန်ကန်မှုမရှိဘူးလို့ALP ပါတီဒုဗိုလ်မှူးကြီးကျော်စောကထုတ်ပြန်ပြောဆိုလိုက်ပါတယ်အပြည့်စုံကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခံရသတင်းပေးပို့ထားပါတယ်ရှင် ELP အနေနဲ့စစ်ပွဲတွေကြောင့်ပြည်သူလူထုဒုက္ခရောက်မှာကိုမလိုလားလို့နိုင်ငံရေးကိုနိုင်ငံရေးနေလန့်အရညီချမ်းစွာဖြစ်ရှင်းနေတဲ့အဖွဲ့အစည်းဖြစ်ပြီးပြည်သူလူထုကိုလည်းတိစောက်ဖောက်ခဲ့ခြင်းမရှိဘဲအေအေကဥက္ကဋ္ဌအနေနဲ့လိမ့်လေပြောဆိုခဲ့ခြင်းသာဖြစ်တယ်လို့စကလုံးကြမ်းကြမ်းတွေတုံပြီး ELP ပါတီဒုဗိုလ်မှူးကြီးကျော်စောကပြောပါရယ်သူတုံဆွေသွားတဲ့စကလုံးတွေအထဲမှာတော့ ဥခိုင်တူခါဟာဘဝင်လေးမြင့်ကနားလှပရိုက်ကလင်ကမာပြောသွားတယ်လို့သုံးနှုန်သွားပါတယ်။မနေ့ကဩဂတ်လ17ရက်နေ့မှာပြုလုပ်ခဲ့တဲ့ရခိုင်တက်တော် AA ရဲ့အွန်လိုင်းသတင်းစာရှင်းလင်းပွဲမှာဥခိုင်တူခါကALP အနေနဲ့အုပ်စုဖွဲ့ရာဇဝတ်မှုကျူးလွန်မှုတွေဟာပြည်သူလုံခြုံရေးကိုချိန်ချောက်နေခြင်းဖြစ်တယ်လို့တစ်ဖက်မှာလည်းရန်သူနဲ့ပူးပေါင်းပြီးရခိုင်ပြည်သူလူထုကိုသစ္စာဖောင်နေခြင်းတွေကြောင့်ပြည်သူလူထုအကြောအတွက်ပြန်လည်တုံ့ပြန်သွားမယ်လို့ပြောဆိုခဲ့ပါတယ်။ အဲဒီတော့ဘေးကမတင်းချောင်းနိုင်ဘူးဟိုအစိုးရနောက်ပိုင်းဟိနေဆိုမှာဟိုစိုက်ကောင်စီအကူနဲ့ဒီကုမြို့ထဲမှာပြည်သူတွေကိုဟိုတပ်ဖက်နေစတဲ့ငွေကြေးနေစတဲ့ဟိုကျွန်တော်တို့ဒေတိုင်းတို့ထိုင်နေလို့တော့ဟိုမဖက်ပါဘူးဆိုပြီးရန်ကောင်းနဲ့ဟိုလောက်တဲ့လောက်ပိုင်းဆိုဒီကို
ရခိုင်မှာဖြစ်ပေါ်ခဲ့တဲ့ဒုစရိုက်မှုတွေတချို့မှာစစ်ကောင်စီနဲ့ပူးပေါင်းကELPကပါဝင်ပတ်သက်မှုတွေရှိနေတယ်လို့ဒေသခံတွေကပြောဆိုမှုတွေရှိနေပေမဲ့နရင်းစရာအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးရခိုင်ပြည်လွတ်မြောက်ရေးပါတီELPဟာတမဒအုတ်သိန်းစင်လက်ထက်2019နှစ်ဧပြီလ9ရက်နေ့မှာအပြည့်အခက်ရစေရေးသဘောတူညီချက်လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း
ပြည်ထောင်စုမှာဒီဇင်ဘာလ၂၀၂၄ခုနှစ်အထိမှာတော့အကျဉ်းဦးစီးဖြစ်တဲ့မွန်ပြည်သက်ပါတီကနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းသွားမှာဖြစ်တဲ့အကြောင်းနဲ့အပြည့်ရဲ့လက်မှတ်ရေးထိုးထားတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းသွားရန်ဆိုတဲ့အမြင်ကိုမွန်ပြည်သက်ပါတီကထုတ်ပြန်လိုက်ပါတယ်။မွန်ပြည်သက်ပါတီအပါအဝင်တိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းစပွဲကစစ်ဆိုရအားလက်တလောတွေးဆောင်ဆွေးနွေးလျက်ရှိကြောင်းမုံမျိုးသားတို့ရဲ့အမြင်သဘောထားကိုအခြေခံပြီးတိုင်းဒေသလူမျိုးတွေနဲ့အတူဖက်ဒရယ်ပြည်ထောင်စုနိုင်ငံတည်ဆောက်ရေးမွန်ပြည်နယ်တည်ဆော
ရှိကာလာရီမှာတော်လိုင်းရေးမျိုးဆက်တစ်တွေကိုလေ့ကျင့်ပြောထားပြီးတော့မိမိတို့ရဲ့ပါတီတက်ဖွဲ့ဒေသအမျိုးသားစီလုံးညီညွတ်ရေးတို့ကိုတိစားပြီးတော့နိုင်ငံရေးဆွေးနွေးမှုတကားကိုဆက်ဖွင့်ထားမယ်။လမယံဖမတာမကဲပရိုဆနာနောက်ကလုံးယူမမမနန်ရုံမုံမီနဲ့ရေးချမ်းပြားဒေသမှာရှိတဲ့မုံမီတဲ့ပါတီဖိုထာနာချုပ်မှာမနေ့ကမနေ့ပိုင်းမှာကျင်းပါတယ်ဆရာတုမွန်တော်လိုင်းရဲ့ခန္ဓာကိုမုံမီတ
Kanago, Molamia Yamya Hodema, Molunga Soya Puema Usan Jimbagabi, Molungere Anna Shinsne, Maha Wada Gisnego, Salat Tolan Doma Pitanle, Jimbaye Comedy Usandu, Nice Sunny Uga Suare. No, a muggy topango nagodi. A poor Blahata Mongo, Nigo Rao. Blahata Mongo. Tight dungeon at the cougar, Chinaro Badugo Tolanile. Pepper Sigo Tolanile Sura Tipulure.
Kunaga Piodlobe Lumioji Wada Anashin Snego Bay Puesimamsu Tolan Taito Bo Amielu Edesura General Tisay Tema Shiniame Pauke La Muham Hakom La Huham Hakao La Huham A rap not the like Batman, not where that Maha not allow we Manan no Hamdi. It's not an over the attack rah more. Akanama, Alando, Alibuche, Lulabia, more Asani Gans on the net, Jason, Tolaye, Yerboria, Alibuche, Movida Paddy Topian Chet, Octa Tonlo, Tolaye Galat the Shout, Jason to Mia Siena, Tolaye Galat the Shout, Sushi Ship here, Dawn Tansan Caducian, Topian Chadugo, a Saint like Paja Gavare, Pasabala, Soya, Pina and Najim Mugu, Macamia Pide, Mulunga the Suga, Sadabian, Yeskan Lanet, Winlu Yama, Mondolaye Sadin Kazan, the Mind Matam Yaga, Popia Tabarishin. ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် Tomorrow, Mizzima Radio got to be needed in a season 8 and in Salmari, said to a million children, but the B, the Russian. The Russian, no, and eating, we pay a temperature in it, she put Pupias in it at Zamiarigo, Tomorrow, Mizzima Radio, Salmashan, so rate the legal and Kurugo, Sayita Bibo Najamari, the Russian, we pay a temperature to go to Suvarishan. Mizzima Radio, yet, the Kinina, the Renegado de la Bavi, Yumaning and Duning and Dabal, Siena Shabigani, Kinwebi, go sing the Bata, Matanavazi, look Mizzima Radio, Opetarika, Sudan Yetapu Dala Yamari, Yumapi doing it to Shadini, Mizzima Radio, Webjapari, Nasigazan to the Alan Jamal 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 Jamal